ဆလာမီဆိုရင်တော့ရန်ကုန်မြို့ပတ်ယထာလက်မှတ်ခတွေကတပြေးညီသတ်မှတ်ခဲ့တယ်ဒီလိုသတ်မှတ်ပြီးမှပဲစီးနှင်းမှုတွေပုံမှန်များပြားလာတယ်ဆိုတဲ့အကြောင်းအရာဒါကိုတင်ဆက်ပေးပါမယ်ရန်ကုန်မြို့ပတ်ယထာစီးနှင်းမှုတွေဟာအရှင်ကားထက်ကိုများပြားလာပါတယ်ဆိုပြီးမြမမီယထာရဲ့ပြောပြချက်တွေအရသိထားရပါတယ်ဒါကတော့အရင်ကအေဂွန်ယထာအစာပန်ကာတက်ထားတဲ့အတွဲဆိုင်တွေနဲ့ပြောင်းလဲပြေးဆွဲခဲ့ပြီးလက်မှတ်ခနှုံးထားတွေကိုလည်းအားလုံးတပြေးညီတက်မှတ်လိုက်တဲ့အတွက်ဖြစ်တယ်ဆိုပြီးသိရတာဖြစ်ပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်ဒါရကုံမျိုးပက်ယထာခရီးတယ်ပေါ့ဒီမှာဆိုရင်ဒါတရားဒါတစ်နေ့ကိုအရင်ကဆိုလို့ရှိရင်ဒါ9ဒီပေါ့နော်9000 3000ခန့်ရှိပြီးတော့အခုဆိုရင်ယထာခီးတရားပေါ့ဒါအရင်ကထက်ကို3000ကျော်ပုံမှန်ပြီးတော့စီးနှင်းလာရဲဆိုပြီးတော့လည်းသိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါပြိသက်တွေကိုအသေးစိတ်တင်ဆက်ပေးနိုင်ဖို့အတွက်ကိုဒါညီမမြတ်ထားကတာဝန်ရှိသူတဦးဖြစ်တဲ့ဆရာဦးကျော်စိုးလင်းကိုညီမတို့အနေနဲ့ကတိုက်ရိုက်ဖုန်းဆက်သွယ်မေးမြန်းပြီးတော့မှာပဲဖြစ်ပါရဲ့ရှင့် Hello ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမင်္ဂလာပါရှင့်ဟုတ်ကဲ့မင်္ဂလာပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာပထမဆုံးအနေနဲ့သိချင်တာကလေဒီရန်ကုန်မြို့ပတ်ယထာနဲ့ပတ်သက်ပြီးတော့အခုဆိုရင်ဒါအရင်ကထပ်ပို့ပြီးစီးနှင်းမှုတွေပို့ပြီးတော့များပြားလာတယ်လို့သိရလေဆရာဒါနဲ့ပတ်သက်ပြီးတော့ဒါဘာကြောင့်အခုလိုမျိုးစီးနှင်းမှုတွေမြင့်တက်လာလဲပေါ့ဒါတော့ဒါဆရာအနေနဲ့ပြောပြပေးပါအောင်ဟုတ်ကဲ့ကျွန်တော်တို့ဒီရန်ကုန်မြို့ပတ်နဲ့ဆင်ကြည်ဖို့ပေါ့နော်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်တို့ကဟိုယထာတွဲပိုင်း23ဆိုင်နဲ့နေ့စဉ်215ကောက်ပြီးဆွဲတာပေါ့နော်ဟုတ်ကဲ့ပါပြီးဆွဲတဲ့အခါကျတော့ကျွန်တော်တို့ဒီရခိုင်ကဆိုရင်တော့ကျွန်တော်တို့လက်မှတ်ခ3မျိုးလောက်ဖြစ်တာပေါ့နော်ဟုတ်ကဲ့50 100 200ဆိုပြီးတော့နော်သတ်မှတ်ထားပေါ့အဲ့လိုသတ်မှတ်ချက်ကလည်းကျွန်တော်ယထာအမျိုးအစားနဲ့ယထာတွဲဝမူတည်ပြီးသတ်မှတ်တဲ့ခါကျတော့စီးတယ်စီးနေတဲ့ခါမှာအခက်အခဲအများကြီးကြုံရတာပေါ့နော်ဟုတ်ကဲ့ပါအဲ့ကျွန်တော်တို့လည်းနေ့စဉ်ဖြည့်ရှင်းပေးရတာပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ကဟိုပေါ့ဒီယထာဝမူတည်ပြီးကောက်ခံတဲ့စနစ်အစားပေါ့ဗျာကျွန်တော်တို့ကဒီမိုင်နိုးဝမူတည်ပြီးတော့ကောက်ခံတဲ့စနစ်ကို1,000,000 စာပြောင်းလဲသတ်မှတ်လိုက်တာပေါ့နော်ဟုတ်ကဲ့သတ်မှတ်လိုက်တဲ့စနစ်ကတော့ကျွန်တော်တို့ကငါးမိုင်အထက်ကို200ကျပ်ပေါ့မြို့တစ်ပတ်လုံးကို200ကျပ်သတ်မှတ်ပြီးတော့ကျွန်တော်တို့အဲစနစ်လေးပြောင်းလိုက်တော့ပေါ့နော်ပြောင်းလိုက်တဲ့အခါကျတော့ဒါစီးတယ်တွေအားလုံးဟိုအဆင်ပြေသွားတာပေါ့နော်ဘယ်ရက်ထားစီစီဘယ်တွဲတက်တက်ပေါ့နော်15မိုင်အတွင်းကို100 15မိုင်ထက်200ဆိုတော့စီးတယ်တွေသွားလာမှုတော်တော်လေးအဆင်ပြေတာပေါ့နော်ဟုတ်ကဲ့ပါဆရာဟိုနောက်တစ်ချက်ကကျွန်တော်တို့ဟိုယထားလေးတွေကိုပေါ့နော်ကျွန်တော်တို့ကယုံချိန်ပေါ့ဒီပိုင်းယုံချိန်ရန်ကုန်မူတာကြီးတော့အဝင်ပေါ့နော်။နောက်ရုံးစင်းတဲ့အချိန်ရန်ကုန်မူတာကြီးကနေထွက်တဲ့အချိန်လေးဒီမှာကျွန်တော်တို့ကအဲယထာအချိန်မှန်မှုကိုပို့ပြီးတော့ပေါ့နော်။အာရုံစိုက်ပြီးတော့ချက်မှတ်ထားတဲ့ပြီးဒါလေးလောက်တာပေါ့နော်။ဆိုတော့အခုဆိုရင်ကြီးတယ်ကမနေ့ကဆိုရင်ကျွန်တော် 12,538 ရောက်ပေါ့နော်။စီးနေအောင်တွေ့ရပါတယ်။ဟုတ်ကဲ့။ယခင်နှစ်က2015ကျွန်တော်တို့စက်တင်ဘာ8ရက်နေ့ကဆိုရင်9,400ကျော်ပဲရှိတာပေါ့နော်။ဟုတ်ကဲ့ကြီးတဲ့စီးနှင်းမှုတွေတော်တော်လေးတက်လာပါတယ်နောက်တစ်ခုကဟုတ်ကဲ့နောက်တစ်ခုကကျွန်တော်တို့မြို့ပတ်မှာကျွန်တော်တို့ကဒီចောင်းသားတွေဝန်ထမ်းတွေအဆင့်ပြောင်းဆိုရင်ကျွန်တော်လာသုံးလက်မှတ်လေးပေါ့နော်ကျွန်တော်တို့ကရောင်းချပေးထားတာရှိတာပေါ့နော်အဲလာသုံးလက်မှတ်ဆိုရင်ကျွန်တော်တို့အခုဆိုရင်6,400လောက်ကျွန်တော်တို့အဲဝယ်ယူစီးနှင်းတာတွေ့ရတာပေါ့နော်ဟုတ်ကဲ့ဒါလည်းပဲတိုးတက်လာတော့ရခင်နှစ်ကဆိုကျွန်တော် 9,000 လောက်ပဲရှိတာပေါ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆရာအနေနဲ့ခုနပြောခဲ့သလိုပဲအရင်နှစ်ကဆိုရင်လည်းဒီခရီးသည်စီးနှင်းမှုအများဆုံးက9000ကျော်လောက်ပေါ့နော်ဒီနှစ်မှာဆိုရင်ဆရာခုနပြောသလိုမနေ့ကဆိုရင်လည်း12,000ကျော်ဆိုတော့ဒီ14,000လောက်များမြင့်တက်လာတယ်လို့ပြောလို့ရမလားဆရာအဲပြန်မြယူရင်တော့ဒါကျွန်တော်မနေ့ကနဲ့ရှင်းလိုက်တော့နော်ပြန်မြယူရင်တော့ကျွန်တော်ထင်တယ်4,000နဲ့5,000ကျတော့တရက်ကိုဟုတ်ကဲ့ပါဒီကြောက်တော့တူပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟုတ်ကဲ့ပါဆရာတော့မပေါ်တော့တာနောက်တစ်ခုထပ်ပြီးရောလေးသိချင်တာကအခုဆိုရှင်လားဆရာခုနပြောခဲ့သလိုဒါလက်မှတ်ခနှုံထားကတော့ဒီ15မိုင်အတွင်းဆိုရင်တော့15မိုင်အထက်ဆိုရင်တော့200သတ်မှတ်လိုက်တာပေါ့နော်ဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ကဲ့ပါဆရာနောက်တစ်ခုလေးဒီမှာသိချင်တာကဒီရန်ကုန်မြို့ပတ်ရထားရနဲ့ပတ်သက်ပြီးရောဒါအဆင်မြင့်တင်မှုအနေနဲ့ရောဆရာတို့အနေနဲ့ဒါလက်ရှိမှာဆောင်ရွက်နေရတာများရှိလားမသိဘူးဆရာဟောအဲ့ဒါတော့ကျွန်တော်ချက်ကားနဲ့ပေါ့နော်ဟုတ်ကဲ့ဆောင်ရွက်တာရှိတယ်မြန်မာမီဒီယာထားတယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ဒီရန်ကုန်မူတာကြီးပါဆိုရင်ဒါကျွန်တော်တို့ပြပြစနစ်ဒီပေါ့နော်။အဲပြောင်းလဲတက်ဆင်ဖို့ဒီတချို့လုပ်ငန်းလေးတွေစနေပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့။နောက်တန်လန်းဆက်တဲ့လုပ်ငန်းတွေလည်းကျွန်တော်တို့ကဆောင်ရွက်နေရရှိပါတယ်ဟုတ်။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆရာတို့နဲ့ဒီမှာဆိုရင်လည်းအဲကွန်ယထာတွေပေါ့နော်ဒါတွေကိုပြန်လည်ပြေးဆွဲဖို့စီစဉ်နေရဆိုပြီးတော့လည်းသိရတယ်ပေါ့နော်ဒါတွေကိုဘယ်ချိန်လောက်များပြန်လည်ပြေးဆွဲသွားမလဲဆိုတဲ့အကြောင်းအရာလေးကိုလည်းသိချင်ပါတယ်ဆရာ။ဟုတ်ကဲ့ကျွန်တော်တို့ဒီရန်ကုန်မြို့ပတ်အဆင့်မြင့်နေတဲ့လုပ်ငန်းပါလေ။ဟုတ်ကဲ့ဆရာကျွန်တော်တို့ကဟိုယထာတွဲဆိုင်အစ်စ်တွေဝယ်ယူပြီးတော့ပြေးဆွဲဖို့ရှိပါတယ်ဟုတ်ကဲ့ဆရာအဲ့ကြရင်တော့ကျွန်တော်တို့ကဒီမြန်မာနိုင်ငံရာသီဥတုနဲ့ကိုက်ကြီးတဲ့ဒီဟောပေါ့ RV တွေဖြစ်မှာပေါ့နော်ဟုတ်ကဲ့အဲ့ကြရင်တော့ကျွန်တော်တို့ air con နဲ့ပြန်လည်ပြီးတော့
အားရတယ်ရှင်နေမှုတွေကပုံပုံများပြားလာတဲ့အကြောင်းအရာတွေပေါ့ဟုတ်ပါတယ်